အင်္ဂလန်ကကုန်တိုက်ကြီးတွေနဲ့စူပါမတ်ကတ်ရောင်းဆိုင်ကြီးတွေမှာအရင်ကဈေးဝယ်ရင်ပလတ်စတစ်အိမ်ဘူးမပေးရပါပဲလို့အခုတော့လူတိုင်းပေးလာနေရပါပြီ။အပြောင်းလဲတကယ်ဖြစ်ပါတယ်။အရင်ကဈေးဝယ်သွားရင်ပစ္စည်းတွေပေါ့အိမ်ပံပံမတင်ချောင်း။ခုကတော့အင်္ဂလန်လက်ကန်အိတ်ထဲမှာတော့ခတ်တေးသေးခောက်ထားတဲ့ဈေးဝယ်အိတ်ရှိတယ်။ဆိုတော့ဒါတကယ်အပြောင်းလဲပါ။ ဒီအလေးထကိုဝေလာနေမှာစတင်ကျစ်တုံးခဲ့တဲ့နှုန်းကဆိုရင်ပထမ၃နှစ်အတွင်းမှာကိုပဲရောင်းဆိုင်ကြီးတွေမှာ၃နဲ့ပလတ်စတစ်အိတ်အရေအတွက်86ရာခိုင်နှုန်းအထိရောကျသွားခဲ့တာပါ။ဒီစီစဉ်ကနေစူပါမတ်ကတ်ကြီးတွေမှာတစ်ခါသုံးပလတ်စတစ်အိတ်အသုံးပြုမှုကို80ရာခိုင်နှုန်းလျှော့ချနိုင်ဖို့ဗြိတိန်အစိုးရကမျှော်မှန်းထားပါတယ်။အစိုးရရဲ့စီရင်အရ2014ခုနှစ်အတွင်းအင်္ဂလန်ကစူပါမတ်ကတ်က
ရှိတဲ့နေရာတွေမှာသုံးသွားနိုင်ဖို့အစိုးရကမျှော်လင့်ထားပါတယ်။ဒါပေမဲ့ဒီငွေတွေကိုဘယ်လိုသုံးမလဲဆိုတာကိုအစိုးရကဆုံးဖြတ်မှာမဟုတ်ဘဲလက်လီကုမ္ပဏီကြီးတွေကပဲဆုံးဖြတ်မှာပါ။တခါတော့ plastic အိတ်ကိုကောက်တာကိုသဘာဝပတ်ဝန်းကျင်ထိမ့်သိမ်းဆောက်ရှောက်သူတွေကကြိုဆိုပေမဲ့လက်လီကုမ္ပဏီကြီးတွေပါပါဝင်ပြီးတော့ plastic အိတ်အမျိုးအစားအားလုံးကိုကန့်သတ်တဲ့အစီအစဉ်တွေတိုးမြှင့်ချမှတ်သွားဖို့တောင်းဆိုနေကြပါတယ်။အီတလီနိုင်ငံမှာလည်း2011ခုနှစ်ကစလို့စူပါမားကတ်ကြီးတွေနဲ့စီးပွားရေးလုပ်ငန်းတွေမှာတစ်ခါတော့ plastic အိတ်သုံးဆွဲတာတွေကိုတားနေခဲ့ပါတယ်။ plastic အိတ်တွေကိုသာမသုံးကြတော့ဘူးဆိုရင်တော့အချိန်ချင်းပြန်သုံးလို့ရတဲ့အိတ်တွေကိုထုတ်လုပ်တဲ့ကုမ္ပဏီတွေအတွက်အနာဂတ်ကကောင်းလာမယ့်ပုံရှိပါတယ်။ A lot of places are really start to ပြန်သုံးလို့ရတဲ့အိတ်တွေကိုပဲဘယ်လိုသုံးကြမလဲဆိုတာကိုလူတွေအများပြားကစစစလာနေကြပါတယ်။ဒီတိုင်းသာဆက်သွားနိုင်တော့ဒါမဲ့နှစ်နှစ်လောက်အတွင်းမှာလုပ်ငန်းနှစ်ဆတိုးလာနိုင်ပါတယ်။ဈေးဝယ်ရင် plastic အိတ်ကိုပေးရတယ်ဆိုပေမဲ့ချွင်းချက်ကတော့ရှိနေပါသေးတယ်။ဒါကတော့အသားငါးတွေထုတ်တဲ့ plastic အိတ်အတွက်အိတ်ဖူးမပေးရတာပဲဖြစ်ပါရဲ့ရှင်။